မင်္ဂလာပါခင်ဗျာကျော်ဒီနေ့ပြပြမိမဲ့အကြောင်းအရာတွေကတော့ကျွန်တော်ရဲ့ page မှာလာမေးထားတဲ့အခုမှကတ္တာစတိမဲ့ညီကိုတွေကြုံတွေ့နေရတဲ့အခက်အခဲလေးတွေကိုကျော်ဒီမှာဖြေကြရမှာဖြစ်ပါတယ်။ Okay ဆက်လိုက်ကြရအောင်ပထမမေးထားတဲ့ညီကိုက main tag နိုင်ပါ Robby ကိုတဲ့မဆွဲတက်လို့တင်ပြပေးပါအကိုတဲ့ Okay Robby ကလွယ်ပါတယ်ကျွန်တော်ဒီ Robby ကအခြေခံနေတယ်အများကြီးရှိတယ်လို့မျိုးသူ့ရဲ့တီးပုံတီးတဲ့ပတန်တွေလည်းအများကြီးရှိတယ်အဲ့ဒီထဲမှာအလွယ်ဆုံးပြီးဖြစ်တဲ့အာကျွန်တော်တို့ဒီပတန်တစ်ခုကတော့ကျွန်တော်တို့ down ကိုပဲအသုံးပြုတဲ့ Robby ဖြစ်ပါတယ်အဲ့ဒါကကျွန်တော်လက်ကွက်မကင်ပြသေးပါဘူး down အတိုနှစ်ချက် down အရှိတစ်ချက်စီးချက်လေးချက်ဆိုရင်ပထမတစ်ချက်မှာ down အတိုနှစ်ချက်တီးတယ် down အတိုဆိုဒီမှာအပေါ်သုံးချိုးပေါ့နော်အပေါ်ကခက်တဲ့ down သုံးချိုးပြီးရင် down အရှိတစ်ချက်အဲ့ဒါကိုနှစ်ခါပေါင်းလဲဆိုရင်4တိုင်ဖြစ်တယ်4ပြီးဖြစ်တယ်ပေါ့နော်1 2 3 4အဲ့တော့အနည်းကြီးမယ်ဆိုရင် down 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 နော်ပထမချက်ပထမတပိမှာနှစ်ချက်တီးတယ်ဒုတိယပိမှာကျွန်တော်တို့ကတစ်ချက်အရှိတီးတယ် down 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 အဲ့တော့အမြန်တီးမယ်ဆိုရင်လက်ကွက်နဲ့တွေ့ရမယ်ဆိုရင် Okay ဒါဆိုရင်ညီကို Robby ကိုတိသွားပြီလို့ကျွန်တော်မျှော်လင့်ပါတယ် Okay နောက်တစ်ယောက်ကိုကျွန်တော်ဖြေချပြပါမယ်နောက်တစ်ယောက်ကဘယ်သူလဲဆိုတော့အာပိုင်ရှားဆိုတဲ့ညီကိုပါလက်ကွက်ခုနှစ်ကွက်လောက်ရပြီတဲ့လက်ခတ်မတီးတက်လို့ရှင်းပြပေးပါအကိုတဲ့ Okay ပါကျွန်တော်လက်ကွက်ခုနှစ်ကွက်ရပြီဆိုရင်လက်ခတ်ကိုဘယ်လိုသွားမလဲကျွန်တော်ကဒါခုမှကရက်စာတီးတဲ့သူတွေဆိုရင်အခြေခံ၄ကွက်ရပြီဆိုရင်တော်တော်များများကလက်ခတ်ကိုတက်ချင်ကြတယ်လေအဲအဲ့ဒီတော့ကျွန်တော်ကအလွယ်ဆုံးလက်ခတ်ကဘာဖြစ်မလဲကျွန်တော်ရှေ့ပြောခဲ့လို့ပဲ down ကတိတာအခြေခံအကြဆုံးလက်ခတ်ဖြစ်ပါတယ်ကျွန်တော် down နဲ့တီးမယ် down အရှိလေးချက်စီတီးမယ်ပြီးသွားရင် down အထိုးတွေတုံးလေးချက်စီတီးမယ်ပြီးသွားရင် down နဲ့တီးလို့ရတဲ့ country တီးလို့ရမယ် road တီးလို့ရမယ်ကိုကိုတီးလို့ရမယ်အဲ့ဒါကြီးပြီးတော့မှ slow ကိုကိုတက်စေခြင်း ਨੇ အဲ့တော့ကျွန်တော်ကညီကိုအကြံပေးချင်တာကတော့တခြားလက်ခတ်ပတ္တန်တွေမသွားသေးနဲ့ down နဲ့ပတ်သက်တဲ့ပတ္တန်တွေကိုပဲအရင်ကျင့်ဖို့တော့ကျွန်တော်အကြံပေးချင်ပါတယ် Okay ပါနောက်တစ်ယောက်ကတော့ကိုဟိတ်ထအောင်ကြက်ကန်ဖို့ပြင်းနေတာအပြင်းကြီးနေတာတက်နိုင်ပါမလားတဲ့ Okay အကိုကျွန်တော်အကောင်းဆုံးအကြံပေးပြမယ်အကိုရဲ့မိန်းမကိုလေတွန်းအားပေးခိုင်းလိုက်အဲ့ဒါဆိုအကို15ရက်နဲ့တက်တယ်မတီးတဲ့ကျတော့ကြိုက်တာလားမျိုးနော်โอเคကိုဟိတအောင်ဆင်ယူမယ်လို့ထင်ပါတယ်အဲ့ဒါဆက်လာပါဘောနော်ဒါနောက်တစ်ယောက်ကကျတော့ကိုစင်ပါလက်ကွက်တစ်ခုကိုကင်ရင်နဲ့ဥပမာတဲ့စီအကွက်ကိုကင်ရင်လက်သုံးချောင်းတစ်ကြိမ်နဲ့နှိမ့်နိုင်အောင်လေ့ကျင့်ခြင်းနဲ့သင်ပေးပါအောင်ကိုကိုရေးတဲ့โอเคကျတော့အခြေခံစတီးတဲ့ခါမှာကျွန်တော်ကစီရက်ဆက်တာများတယ်အဲ့ဒီခါမှာကတ်ခုရတဲ့ခုချိန်တဲ့အခါမှာအခြေခံစတိရတဲ့သူမိသူမဆိုစုံပြောင်းနိုင်မှုကအရန်ခက်တယ်အဲဒါဆိုကျွန်တော်ကကျိုးတွေရဲ့တည်နေရပေါ့နော်သူတို့ရဲ့တည်နေရကျွန်တော်ကစိတ်ကမမှန်းတတ်သေးဘူးလက်ကလည်းမမှန်းတတ်သေးဘူးအဲဒီတော့ကျွန်တော်ကကြည်နေရတယ်စတိကတည်းကမှတော့ကျွန်တော်ကစုံပြောင်းနိုင်မှုကိုကျွန်တော်ကခက်ခဲလိမ့်မယ်အဲဒီတော့ကျွန်တော်ကစီကိုင်းနေဆိုရင်လည်းစီရဂျိုးချင်းတရတဲ့1 4 5ကိုင်းရတယ်အဲဒီတော့ကျွန်တော်ဘလို့ကြည့်လို့ရလဲဆိုတဲ့အတွက်CEO အရင်ကင်လိုက်တချိုးချင်း1 4 5ပြီးတော့ပြန်ကြွကြည့်လိုက်ဖြည်းဖြည်းလေးပြီးပြန်ဖိလိုက်ပြန်ကြွလိုက်ပြန်ဖိလိုက်ပြန်ကြွလိုက်ပြန်ဖိလိုက်အဲ့ဒါကိုကျွန်တော်တို့ဒီနေ့မှာအနည်းဆုံးနိုင်ခွက်တနိုင်လောက်လုပ်မယ်ဆိုရင်အဲ့လိုဇုံကြဖို့တော့ကအသိမခတ်တော့ပြီးပါရင်ကိုကလက်ခွက်၄ခွက်ဆိုရင်နှစ်ခွက်ကိုအရင်ချင်း C A minor C A minor ပြီးတော့မှ A minor D minor A minor D minorပြီးတော့မှ D minor G D minor G G C G C အဲ့တော့ဒီပြင်တစ်ခုချင်းတစ်ခုချင်းတက်သွားမယ်ဆိုရင်ညီကိုပြောတဲ့အကုံလုံးကိုတပြိုင်တည်းရွှေ့တာကအစ်စစ်လိုက်မယ်အဲ့ဒီခါမှာကျင်းနီးကတော့လုံးဝမလုံးနဲ့အနည်းဆုံးချင်းပါ C A minor D minor G Okay ဒါဆိုရင်ညီကိုတပြိုင်တည်းရွှေ့ဖို့အတွက်ကိုဒါအဆင်ပြေသွားမယ်လို့ကျွန်တော်ထင်ပါတယ်Okay ပါ Okay နောက်ဆုံးတစ်ယောက်အနေနဲ့ကျွန်တော်ပြောပေးမယ့်တစ်ယောက်ကတော့စောစိုးလေးပါမင်္ဂလာပါဆရာတဲ့ကျွန်တော်ဆရာခေါ်ကျွန်တော်ကြောက်တယ်အဲ
ကျွန်တော်ကလည်းဂရာတီးပြီးသချင်းမဆူနိုင်တာပါတဲ့အတန်ကဗာသချင်းဆိုကိမှုဖြစ်နေတယ်ကုညီပြပါအောင်ဆရာတဲ့အာဟုတ်ကဲ့အာဒီကကလေကျွန်တော်တို့ဂရာစတီးတဲ့ကျွန်တော်တို့ရဲ့လိုချင်တဲ့ချက်ကဂရာတီးပြီးသချင်းဆိုချင်တာဒါကဂရာတီးတဲ့သူဘယ်သူမဆိုဂရာတီးချင်တယ်ဆိုတာကသချင်းဆိုရင်လို့အဲ့ဒါကြောင့်ကျွန်တော်ကဂရာတီးတဲ့အခါမှာသချင်းဆိုနိုင်အောင်ဘယ်လိုလုပ်ရမလဲသူရဲ့ step by step ရှိတယ်โอเคเนาะသူရဲ့ step by step ပထမဦးဘာလုပ်ရမလဲဆိုတော့အဲ့ဒီသချင်းရဲ့လက်ကွက်ကိုကျွန်တော်တို့ကအရင်ဦးဆုံးအလွတ်ရအောင်ကြံ C ရဖမ်းပြီး round call ဆိုရင်လည်း CG A minor E minor F C D minor G ပါဇက်ကောလက်ပါဇက်ကောလက်ကောစိတ်ထဲအောင်အလွတ်ကိုရနိုင်ရမယ် Okay လက်ကွက်ကိုကျွန်တော် glue စိုက်တယ်မလို့တော့ဆိုရင်ကျွန်တော်ကဘာလုပ်ရမလဲလက်ခတ်ကလည်းကိုယ်တိုင်ဘယ်အချိန်မဆိုတီးတီးရက်သွားတာလို့ခတ်သွားတာလို့အလုံးဝတန့်သွားလို့မရှိဘဲနဲ့လက်ကွက်ပြောင်းတဲ့ခါမှာလဲခတ်နိုင်တယ်ကိုယ့်ဘက်ကိုလည်းအလုတ်ကိုဗန်ပေါင်းကြည့်အောင်ရနေတဲ့လက်ခတ်မျိုးဖြစ်ကြမယ်ဒီနှစ်ခုကိုလက်ကွက်နဲ့လက်ခတ်ကိုလင်းမဖြစ်သေးဘဲနဲ့တချင်းဆိုဘဲကိုတော့ကိုမစူးစမ်းပါနဲ့เนาะဒါကညီကိုတဲ့ပြပန်เนาะမစူးစမ်းပါနဲ့စူးစမ်းရဲဆိုကျွန်တော်ကခေါင်းကျသွားရဲဆိုရင်ဒါတစ်သလုံးပါသွားလိမ့်မယ်အဲ့တော့ကျွန်တော်တို့အရင်ဆုံးလုပ်ကမှာကလက်ကွက်ကိုအရင်လေ့ကျင့်ရမယ်ပြီးတော့လက်ခတ်ပြီးတော့ကိုစူးမဲ့တချင်းကလည်းအချိန်မြွေးကိုရရချင်းဖြစ်လာတယ်တရင်တော့အိရထားရတော့ထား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 ဒီစီရင်ကောက်ဆိုပြလဲဆိုတော့ကွအရှင်းအရှင်းဘလူးနဲ့ဆိုပြလို့ရချင်းမျိုးဖြစ်ကြမယ်မဟုတ်ဘူးဆိုရင်ကျွန်တော်ကလက်ကွက်ကိုလည်းအာယုံဆိုင်ကြတယ်လက်ခတ်ကိုလည်းအာယုံထက်ဆိုင်ကြတယ်တချင်းကိုလည်းအာယုံထက်ဆိုင်ကြတယ်အာယုံကလူတယောက်ကအာယုံသုံးမျိုးဆိုင်လို့မရအဲ့တော့ကွအရှင်းရနှစ်ခုကိုကျွန်တော်တေချာကြည်ညက်အောင်လုပ်ပြီးတော့မှတချင်းဆိုတဲ့ခန္ဓာကိုတက်စီခြင်းတယ်တချင်းကီးရွေးတဲ့အခါမှာလဲထက်ပြီးတော့အရေးကြီးတာကျွန်တော်တို့ကကိုနဲ့လိုက်တဲ့ကီးဖြစ်မလားသူရဲ့ original key က C နဲ့ဆိုပေမဲ့ကိုက A နဲ့ဆိုမှအဆင်ပြေမှာလားပြီးတော့ကော B နဲ့ဆိုမှအဆင်ပြေမှာလားတူက original key က A ဖြစ်ပြီးတော့ကိုက G တော့ပြန်လျှော့ရမှာလားအဲ့ဒါကြီးသိဖို့ဆိုတာကလည်းကျွန်တော်က family round call တွေအနည်းဆုံး9ခုရှိရပေါ့နော်9ခုမှာ3-4ခုတော့ကိုကသိရဆိုရင်ကိုကကပ်ပို့အသုံးပြုပြီးတော့ချိန်လို့ရတယ်ဒါဆိုရင်ညီကိုဒီတချင်းကိုကီးဝင်အောင်ဆိုဖို့အတွက်ဘယ်လိုသွားမလဲဆိုတော့ step by step ကိုညီကိုသိသွားပြီလို့ကျွန်တော်ထင်ပါတယ်ဗျ okay ပါအရှိကမေကရညီကိုတွေလည်းကျင်းတတ်မယ်လို့ကျွန်တော်မျှော်လင့်ပါတယ်။နောက်ထပ်သိချင်တဲ့ဒါလေးရှိရင်လည်းကျွန်တော်ကွန်မန့်ပါပြီးပြီကျွန်တော်ဟိုတည်းကတင်ထားတဲ့ပို့အောင်ပါပြီးပြီသွားပြီးတော့မှန်ပြီပါ။ကျွန်တော်ဒီလိုလေးဗီဒီယိုလေးတွေပုံမှန်လုပ်ပေးတော့ပါမယ်ဗျ။အားလုံးပဲကျေးဇူးတင်ပါတယ်။